အမြဲချင်းအတိတရားဆိုတာအနိစ္စတင်ညာကိုပြောတယ်အဲ့ဒီအနိစ္စတင်ညာကိုအမြဲပွားရမယ်မြတ်စွာဘုရားကလုံးလို့ရတဲ့ကုသိုလ်တွေထဲမှာအကျိုးအရှိဆုံးကုသိုလ်ဆိုတာဘယ်ကုသိုလ်လဲလို့ဆို ဝိလမတုဒ္ဓမဟောထားရောစအန္တမတောဣစရတေငါတပတ္တံပိအနိစ္စတေညာပါဝေယအနိစ္စတေညာပါဝေတိဣဒံတတောမဟာပလာတရံဇနေကုသိုလ်တွေမျိုးစုံရှိတဲ့ထဲမှာအနိစ္စတေညာကို အနည်းဆုံးလက်ဖြစ်တတိတစ္ဆကံဆိုအပ်စုလက်ဖြစ်တတိအချိန်ပိုင်းလေးလောက်တောင်ပွားနိုင်မဲ့ဆိုလို့ရှိရင်အကျိုးလွန်တရားကြီးတဲ့ကုသိုလ်ကောင်းဖြစ်တယ်လို့ဒါဝေလမတုဒ္ဓမှာဟောတာဝေလမတုဒ္ဓမှာအစဉ်စဉ်ပဲကုသိုလ်တွေပဲကုသိုလ်ပဲကုသိုလ်တွေပဲကုသိုလ်ဆိုပြီးတော့တခုနဲ့တခု တန်လုံးတန်ဖို့ရှိလာပုံကိုဟောကြတာအလုံးဟာတန်တူဆိုတာမဖြစ်ဘူးကုသိုလ်မှလည်းပဲအစဉ်အဆက်ရှိတယ်အလုံးမတူနိုင်ဘူးအရာခသိန်းဟာအလုံးတူတယ်ဆိုတာမဖြစ်နိုင်ဘူးကုသိုလ်ဆိုတဲ့နာမည်အောက်မှာတူကြတော့လည်းပဲအဲ့ဒီကုသိုလ်ရဲ့စွမ်းဆောင်မှု အဲ့ဒီအတွေးကျတော့ကွာချားတယ်ကုသိုလ်တစ်ခုနဲ့တစ်ခုမတူနိုင်ဘူးအဲ့ဒါကိုအကြောင်းပြုပြီးတော့ဒီကနေ့အမြဲပွားရမယ်မမြဲခြင်းအတိတရားမမြဲခြင်းအတိတရားဆိုတာအနိစ္စတင်ညာတင်ညာလို့ပြောပေမဲ့လို့ပညာကိုဆိုလိုတယ်ပညာလို့ပြောလိုက်သဖြင့် တတိနဲ့ပညာဒီနှစ်ခုအမြဲပွားရမယ်ဆိုတာကိုယ့်ရဲ့နဲ့နှလုံးထဲမှာဖြစ်စေရမယ်တို့ပေါအောင်လုပ်ရမယ်အဲ့ဒါကိုဆိုလိုတယ်အမြဲပွားဖေအားဥပွားရမှာတော့မမြဲခြင်းနဲ့ပတ်သက်တဲ့အတိတရားအနိစ္စတင်ညာအဲ့ဒါတမိုးအကြီးဆုံးကုသိုလ်ပဲလို့ဝိလမတုဒ္ဓမှာဟောတာ အဲ့တော့အကောင်းဆုံးရချင်တဲ့ဆိုတဲ့ပုဂ္ဂိုလ်အကောင်းကြိုက်တဲ့ပုဂ္ဂိုလ်တွေဟာအဲ့ဒါကိုကောင်းဆုံးကုသိုလ်ဖြစ်ဖို့အဲ့ဒါကိုလုပ်ဖို့လုပ်တယ်အဲ့တော့တခြားကုသိုလ်တွေရောမကောင်းဘူးလားဆိုတော့ကောင်းပါတယ်ကုသိုလ်မှန်သမျှကောင်းတာကြီးပဲအနာဝိဇ္ဇာအပြစ်ကင်းတဲ့ဒုက္ခဝိပါကချမ်းသာသောအကျိုးပေးတယ်သို့တော့တဏှာဟောကလွတ်ဖို့ ရှုထောင့်ကနေချိန်နိဗ္ဗာန်နဲ့အနည်းဆုံးရှုထောင့်ကနေချိန်တော့အနိစ္စတင်ညာကိုပွားတဲ့ကုသိုလ်ဆိုလိုတာဝိပဿနာတရားအထောက်တာเนาะအချုပ်ပြောလိုက်ရင်အနိစ္စတင်ညာပွားတယ်ဆိုတာဝိပဿနာတရားအထောက်တာအဲ့ဒီဝိပဿနာအတိပညာမိမိရဲ့ယင်နဲ့နှလုံးထဲမှာတစ်စက္ကန့်လောက်ပဲဖြစ်ဖြစ်လက်ဖြစ်တတိလောက်ပဲဖြစ်ဖြစ်အဲ့ဒီကုသိုလ်ဟာ တဏှာကလွတ်ဖို့အတွက်မြားအိထောက်ကိုဖြစ်တယ်လို့ဒီလိုပြောလို့ဒါသဆိုပြ။ဒါကြောင့်မို့ဒီနေ့မှတ်တာပေါ်ရကအမြဲပွားရမယ်မမြဲခြင်းအတိတရား။မြဲတဲ့စဉ်းစားနေပေးရမှာမမြဲဘူးအားလုံးကရွေးပြောင်းနေတာပဲရွှေ့နေတာပဲ။ဘွားပုံဘွားနေတဲ့အများကြီးရှိတယ်။ဆိုပါစို့ခက်ကြဲကြဲပွားမယ်ဆိုရင်
มันนี่ดงอ่ะผิดแค่ได้ยุติณันนี่ทีนี้ที่มาป่าเราอู้อารมณ์หยอดตัวไปมันนี่หยอดตัวไปทีนี้ผิดได้ยุติณันนี่ก็นับเสียมาป่าอู้อารมณ์หยอดตัวไปไอ้เด็กขัดใจจะปล่อยได้ขัดใจเรามันนี่ดงอ่ะยุติณันนี่ทีนี้มาไม่ใช่หรอก ทีนี้ยูดีนั่นเนี่ยแหละน้องนี่ขาดที่มิชิวแต่เขาเข้าใจสิ่งนั้นลงด้วยแล้วด้วยสิชูด้วยไรเด็ดลีลีเปลี่ยนทุเรศเด็ดลีสักการ์ไม่ช้าเลยบินไปเรื่อยช้าเลยชูด้วยเนี่ยลีเนี่ยเปลี่ยนทุเรศลีทีนี้คู่ช้ามาพิบเจ็ดยูดีนั่นเนี่ยแหละแต่คุณมาไม่ใช่หรอก ชุดนี้ใครมาพิจารณาได้ยุติยาเปลี่ยนไปแล้วทุเรศได้ใช่ไหมไม่ใช่หรอกเปลี่ยนไปแล้วทุเรศได้ใช่ไหมพิจารณาได้ยุติยาฮะนอกจากทำไปแล้วชุดนี้ใช่ที่ไม่ใช่ที่เรื่องที่เสียงยันดังยันดังนี่จะขาดขาดเลยพิจารณาได้ยังอีกเนาะเอ็ดดูเรื่องนี้เนี่ยน้องท่านเนี่ย แบบนี้จริงๆก็สิ่งนี้ตัวเราไม่ดีเลยตอนเด็กดีสุดเลยพิเศษนี่ขนาดสั้นๆนี่ก็เป็นเนสแต่คุณเรียนรู้ที่นี่เราหันสองท่าละแต่คุณเรียนรู้ที่นี่เราเอาเส้นจะไม่แบบเช่นนี้เอร่าอู้ตอนเด็กขนาดเราขอเลยพิเศษนี่พูนี่ พิเศษงั้นดูนี่ดีด้วยจังพูนี่ตอนนี้กันนะพิเศษนั่นเดียร์อะไรกันเลยแต่คุณดีด้วยอายุสุดเลยข้าใจอาราบนาขณะยาดูเรื่องที่นั่นเดียร์แต่มูฮากันนะลุยแต่หน้ามาอยู่ดีนั่นเนี่ยบางสุดท้ายแต่คุณเรื่องที่นี่แต่มูฮากันนะบางอุสุอันนี้แต่คุณเรื่องที่นี่เราพูนั่น อุ้มมาเมก้าสุลุเชนสิบปีนี่มีอายุเดือนเซนทาร์จิเลเดก้าตะคูเรลุเทียนลูกคณะกูมาเลยเว้สิบปีนี่มีอายุเดือนเซนทาร์ตะคูเรลุเทียนเราสามัวอารมณ์ตะจีเรลุน่ะตัวเรสุเลตะจีเรสาเรสุเลตะจีเรสุบามีรลุน่ะเอร่าจะบอกตะคูเรลุเทียนตัวเราเอร่าเอาคณะลูกคอร์เนาะ ขณะติญญาสาชุกเขวบุไม่ได้มันแค่เด็กอายุบิวระตูปีโรตะคูเรลุทิญญาระกะอารามนาขณะบ่มสัตว์อารุตะคูเรลุทิญญาระกะตะบูฮากะนะตะบูฮาสาบ่มพิเศษตะคูเรมาอารมณ์พิเศษยินตูนี่เรียกมาอารมณ์บ่มบิวระดิพิเศษตะคูเนตัวราสุโลชิน ตั้งแต่ดีกันนาลูกคอร์ตั้งแต่ดีกับพี่สิแล้วทุกคนก็กิจสักขณะทุกคนลุ้นเสียงเนี่ยดูดูไปดิว่าไม่จะกับพี่คนนี้เลยสิจะกับพี่อะไรอารมณ์กับพี่อะไรสาวยาเด็กกิจสักมีเนี่ยส่วนเนี่ยมีเนี่ยกิจสักมาอารมณ์กับบ้องสันจ้าเรื่องเนี่ยจ้าเด็กกิจสักมาอารมณ์กับบ้องสันอารมณ์ว่า ตุนีเรื่องเราสามูเรศีดูตะคูเรื่องเราเทียนตัวเราเกิดสักกันนะสามีมุกเกิดสาวจีบเราเกิดสักกันนะเอร่าขนาดลีมิวส์เอร่าเอาไปเลยเนาะตะคูเรื่องเราเทียนนี่อะไรก็เป็นเนสบังสัตว์อะไรเอ็มดามะตีดีชาจะเสียใจมีสิเลล่าของบังสัตว์อะไรดูสุดบังเอร่าจะบอกเลยมีสิเล เอริกันน่ากูผิวแควนไหนมามันมีอาวุธสุราดูทุกข์สุราดูอดัมโหภูสุราดูก็ว่าแบบนี้ละวิปัสสนาบ่ดีกาโรอันนี้สาวไปเปล่าเลยรู้สึกมีสภาพอะไรนั่นแหละขณะตัวกูจีเลยมีเยอะแต่ละมันมีอยู่ละมี ตาสามีระมีเอวสวยฉันเป็นนานิสังทุกขังวัดตุกขังวัดแบบมีเรหาดี
ဒုက္ခလားဒုက္ခလားဆိုဘာလို့ဒုက္ခလို့ပြောတာတော့ဆိုခုနကခံရခဲ့လို့ဒုက္ခပြောတာမဟုတ်ဘူးမမြဲမှုကနေပြီးတော့အမြဲတမ်းတလက်စားဖြစ်နေတာရစိတ်ပြက်เสียကြီးအဲ့ဒီဒုက္ခကိုပြောတယ်เนาะစိတ်စိတ်ညစ်တဲ့ဒုက္ခမဟုတ်ဘူးဒါကိုယ်ခန္ဓာမှာခံရခဲ့တဲ့ဒုက္ခမဟုတ်ဘူးဖြစ်ပြီးပြက်နေတာကြီးကအမြဲတမ်း ဒုက္ခပေးနေတယ်အနောက်ရှက်ဖြစ်နေတယ်အဲ့ဒီအနောက်ရှက်ဖြစ်နေတာဒီပဲနဲ့ဒုက္ခဒီနေရာမှာအနိစ္စဒုက္ခဆိုမမြဲလို့ဒုက္ခလို့ခေါ်တာအဲ့ဒီမမြဲတာကိုမြဲခြင်းလို့မရဘူးကိုယ်ပါမမတတ်နိုင်လို့အနတ္တမြတ်စွာဘုရားကဆက်ဆက်တာရတ္တနေစံတန်ဒုက္ခမမြဲတဲ့အရာဒီဒုက္ခရှံဒုက္ခတရဏတ္တ ဒုက္ခဖြစ်လို့ပဲအနတ္တအဲ့တော့အနိစ္စဒုက္ခအနတ္တဆိုတဲ့ဒီလက္ခဏာသုံးပါးတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်အလုံးဟာဖောဆောင်တာအနတ္တသဘောကိုဖောဆောင်နေကြတာကောင်းဒုက္ခရှုတော့ကလည်းအနတ္တသဘောကိုဖောဆောင်နေအနိစ္စရှုတော့အနေနဲ့လည်းအနတ္တကိုဖောဆောင်နေနောက်ဆုံးကတော့အနတ္တဆိုတာမှအတ္တမဟုတ်ဘူးတရောဟာမဟုတ်ဘူး ခံစားသူပြုလုပ်သူကာရကမရှိဘူးခံစားသူတရားမရှိဘူးသုတ္တသင်္ခါရပုံစသဘာဝတရားတသက်မြတာဆိုတဲ့အတိဟာအရေးအကြီးဆုံးအတိပဲဝိပဿနာတရားထုတ်ရင်အဲ့ဒီအတိနဲ့အထောက်အမှဖြစ်တယ်ဒါကြောင့်အဲ့ဒီမဲ့အနိစ္စမြင်ရင်ဒုက္ခလည်းမြင်တယ်ဒုက္ခမြင်ရင်နတ္တလည်းမြင်တယ် ဆိုလက္ခဏာ၃ခုအဲ့ဒီလက္ခဏာ၃မျိုးကသဘာဝတရားအလုံးနဲ့သက်ဆိုင်တဲ့လက္ခဏာပစ္စတာမိညာလက္ခဏာလို့ခေါ်တယ်။တာမိညာဆိုတာဝိသေသနဲ့တွဲတဲ့တာမိညာမဟုတ်ဘူး။တာမိညာဆိုတာအလုံးနဲ့သက်ဆိုင်တယ်ဆိုတဲ့အဓိပ္ပာယ်။နော်။ယူနီဘာဆယ်လို့ပြောချင်တာ။အလုံးနဲ့သက်ဆိုင်တဲ့အမတ္တ သင်္ခါရတရားမှန်သမျှသည်အနိစ္စဒုက္ခအနတ္တသူတို့ဆိုလိုတယ်ပေါ့နော်ရှုံးနံဓမ္မသင်္ခါရမှန်သမျှသည်အနိစ္စဒုက္ခအနတ္တသဘာဝတရားအလုံးနဲ့ပတ်သက်နေလို့ဒါကိုတာမညာလက္ခဏာလို့သုံးတယ်ဝိပဿနာရှုတာအဲ့ဒီတာမညာလက္ခဏာကိုရှုတာတာမညာလက္ခဏာရဲ့ရှေ့မှာသဘာဝတရားတွေဟာလုံးဆောင်တဲ့အခါမှာ သူဟာနဲ့သူသွားတာသူကိစ္စနဲ့သူလောက်ကြတာအဲ့ကြတော့ကိုပြရှာနာတယ်အဲ့ဒါကိုပစ္စတလက္ခဏာလို့လဲခေါ်တယ်သဘာဝလက္ခဏာလို့လဲခေါ်တယ်သဘာဝဆိုတာတဘာဝအုံးနေချာသူရဲ့ကိုယ်ပိုင်သဘောတစ်ခုနဲ့တစ်ခုမတူဘူးမျက်စိနဲ့နားမတူဘူးနှာခေါင်းလျှာကာယစိတ်မတူကြဘူး ကာမဆိုလည်းပဲအင်ဂျင်နဲ့ဘက်ထရီနဲ့အစိတ်ပိုင်းနဲ့တခုအရေမတူကြဘူးသူကိစ္စသူလောက်တာအဲ့တော့အားလုံးတူတာကခုနကမမြဲခြင်းသဘောမမြဲလို့ဒုက္ခသဘောဒုက္ခဖြစ်တာကိုတစ်စုံတစ်ခုလုံနိုင်စွာမရှိသေးကြဘူးအတ္တသဘောအဲ့ဒါကြတော့အားလုံးနဲ့သက်ဆိုင်တယ်လို့ပြောတယ် တော်ဝတရားတွေမှာကြည့်ရင်ဥမာမဲ့ပထဝီရဲ့ပစ္စတလက္ခဏာတော့မဟုတ်တဘာဝလက္ခဏာပစ္စတဆိုတာအတိတိသူ့မှာသာရှိတယ်တခြားမှာမရှိဘူးပထဝီမှာသာရှိတဲ့လက္ခဏာကပြော့တဲ့သဘောမာတဲ့သဘောအတုံးခဲဖြစ်တဲ့သဘောအဲ့ဒါပထဝီမှာသာရှိတာအာဘောမှာမရှိဘူးတေဇောမှာမရှိဘူးဝါယောမှာမရှိဘူးတခြားရုပ်တွေမှာမရှိဘူး အဲ့တော့ပြောတာပစ္စတလက္ခဏာဆိုအဲ့ဒီပစ္စတလက္ခဏာကိုပဲသဘာဝလက္ခဏာလို့ခေါ်တယ်ဥပမာမဲ့ထိတွေ့ခြင်းသဘောတရားဤဖတ်တာမှာသာရှိတယ်တခြားဝေဒနာတင်ညာစသည်မှာမရှိဘူးခံစားခြင်းသဘောကလည်းဝေဒနာမှာသာရှိတယ်ဖတ်တာစတဲ့တော့နတရားတွေမှာမရှိဘူးအဲ့ဒါတွေကိုပစ္စတအတိအသည့် ကိုယ်ပိုင်အမှတ်အလေးတွေလို့ပြောတာ
ဝိပဿနာတရားစာအားထုတ်လို့ရှိရင်ကိုယ်ပိုင်အမှတ်အသားလေးတွေကိုသိအောင်လုပ်အောင်ပထမပြီးပြီဆိုတဲ့အခါမှာအာလုံနဲ့သက်ဆိုင်တဲ့အနိစ္စဒုက္ခအတ္တကိုသိအောင်လုပ်အောင်အစင်ကြောက်လို့မရဘူးသူကအဲ့လိုသွားတာနော်ဆိုလိုတာကနာမရူပပရိက္ခဟဓမ္မရူပပရိစေရညာယေအဲ့ဒီညာကိုပဲဒိဋ္ဌိဝိသုဒ္ဓိလို့လည်းခေါ်တယ်။ယုံနဲ့နာတရားဆိုတာမရှိဘူးယုံနဲ့မျိုးသားရှိတယ်လို့သိတဲ့ညာ။အဲ့ဒီညာဒီပင်နဲ့ဒိဋ္ဌိဝိသုဒ္ဓိ။တခါအဲ့ဒီယုံနာဟာအကြောင်းမဲ့ဖြစ်တာမဟုတ်ဘူးဆံရအကြောင်းကြောင့်ဖြစ်တာ။ဘုရားသခင်ဖန်ဆင်းလို့ဖြစ်တာလည်းမဟုတ်ဘူး။အတိတ်ကလုံခဲ့လို့ဖြစ်တာလည်းမဟုတ်ဘူး။သူဆံရအကြောင်းတွေကြောင့်ဖြစ်တာလို့သိတာကြတော့ပိစယပရိဟာတ။အဲ့ဒီပစ္စယပရိက္ခညာဟာတဏ္ဍာကိုကင်းစင်စေတာဖြစ်သောကြောင့်ကင်ခာဝိတရဏဝိသုဒ္ဓိလို့ခေါ်တယ်။အဲ့တော့နာမရူပပရိစေရညာဒိဋ္ဌိဝိသုဒ္ဓိပစ္စယပရိက္ခညာကင်ခာဝိတရဏဝိသုဒ္ဓိအဲ့ဒီညာနှစ်ခုသည်ဝိပဿနာတရားရဲ့ဖောင်ဒေးရှင်းပဲဖြစ်တယ်။အဲ့ဒါနှစ်ခုကိုယဉ်သိအောင်ကြိုးစားအောင်အဲ့တော့သိအောင်ကြိုးစားဆိုတော့ဘာလို့ရမှာလဲပထမသင်သင်ပြီးတော့သိတာကိုသောကနာပတိဝေဒာလို့ခေါ်တယ်ကြာဘူးနာဝအဲ့ဒါမှစဉ်းစားတတ်မှာလေကျွတ်အဲ့ဒါကိုမစဉ်းစားရဘူးလို့ထင်နေကြတာကိုယ်ညာနဲ့ဘယ်လိုလုပ်သိရသဗျာဟောတာကိုမှတ်အဲ့ဒါကိုသောကနာပတိဝေဒာပြီးတော့မှအချင်းချင်းထထစုစံလေးလာတဲ့အခါကျတော့ဘာဝနာပฏิဝေဒာဖြစ်တာ။စိတ်ဉာဏ်သုံးသပ်လို့ရှိရင်သမတနာပฏิဝေဒာ။အဲ့တော့တချို့ကတရားထုတ်ရင်စာသင်ရင်စာတဲ့ပဲသွားတွေ့နေတယ်စာသင်တာစာခံတယ်လို့တောင်ပြောတယ်ဗမာပြည်မှာ။အဲ့ဒါသမတတဲ့သူကပြောတာ။စာခံတယ်ဆိုရင်ရှေအနန္တယာနာဖြစ်စရာမရှိဘူး။စာခံနေတာသူတော့သိတာရှိမှမရှိဘူးနော်စာရေကအတိုင်းတွေ့ရတယ်ဥပမာမဲ့အခုခေတ်ပညာရက်တွေရူပဗေဒတို့ဓာတုဗေဒတို့လက်ထက်သွားပြီးတော့ဓာတုဗေဒပညာရက်ကိုလက်တွေ့စံသတ်မစံသတ်ခင်ပါလို့အောင်သီဝီရိတွေသိအောင်ရင်သင်ရတယ်လေပါလို့ရတယ်ဆိုသိအဲ့ဒါသိပြီးတော့မှလုပ်လို့ရတယ်အဲ့ဒါသင်လို့သိတဲ့ဟာသဝနာပฏิဝေဒာလို့ခေါ်တယ်။လက်တွေ့လှုပ်ဆောင်တာကြတော့မှဘာဝနာပฏิဝေဒာ။အဲ့တော့သင်ယူခြင်းကပထမပဲ။ပြဲတာ။သင်ပြီးတဲ့အခါမှာသိပြီးတော့လက်တွေ့လှုပ်ဆောင်အောင်။ဒါကြောင့်မို့ပရိယပฏิပတ်ဆိုတာနှစ်ခုတွဲနေတာ။ဟိုဘုန်းကြီးတွေစာကျက်နေတာမှပရိယမှမဟုတ်တာ။ပရိယဆိုတာအခုတရားနာတာလည်းသင်နေတာပဲလေ။ရသဗျာဟောတဲ့တရားတွေသိအောင်သင်ယူနေတာပဲမှတ်ယူနေတာဒါကျင့်တာမှမဟုတ်တာသိတာသင်သင်တာပဲကြာဘူးနောက်မှဖြစ်အောင်သင်အဲ့ဒီသင်ယူခြင်းကပထမသင်ပြီးတဲ့နောက်မှလက်တွေ့လို့အသုံးချကြည့်တာအဲ့ဒါကဒုတိယအဲ့လိုဖြစ်တာနော်အဲ့လိုသွားတာအဲ့တော့အခုအမြဲပွားရမိမမြဲခြင်းအတိတရားနဲ့ပတ်သက်ပြီးတော့ယသဗျာကသင်္ခါရတရားအလုံးမှန်သည်။ဘယ်ဟာပဲဖြစ်ဖြစ်သက်ရှိပဲဖြစ်ဖြစ်သက်မဲ့ပဲဖြစ်ဖြစ်ဘယ်အရာမှထာဝရတည်တာမရှိဘူးဆိုတာကိုရှင်ဟန်ဘာကလာလျှောက်တာနဲ့ပတ်သက်ပြီးတော့အဲ့ဒီတုတ်တန်လေးကိုခေါ်မယ်။ကောမယပိဏတုတ်လို့ခေါ်တယ်။တန်ရွတ်နိကေခန္ဓာဝဲကတန်ရုံကောမယဆိုခိုးဆိုတာနွားမယဆိုတာနွားကရတဲ့ဟာဆိုမဲ့တခြားဟာတွေဥပနွားတို့တွေပါတယ်ပြောတာမဟုတ်ဘူးကောမယဆိုတာနွားချေနော်နွားချေကိုပြောတာနွားတို့မပါဘူးဒီထဲမှာကောမယအိန္ဒိယနိုင်ငံမှာကောမယနာမသဗ္ဗပင်ကလေးသူအစ်စီတပါဆိုနွားမွေးတဲ့ဒေတာဖြစ်လို့တော့နွားချေးကိုအသုံးချတယ်။မင်္ဂလာပွဲတွေမှာအဲနွားချေးအသုံးချတယ်။
ตีหูนี่ตรงอ่ะตีนตะบงเป็นหลุต้อยอดเตยว่ากุรุนี่กะล่ะสรุปญาติอดเออพ่อนี่นี่ญาติเตบุสรุปปมาพ่อนี่นี่เลยป่าเลยญาติเตบุมันน่ะจีโทษาเลยมันน่ะโทษพี่รออกกับบาดิเข็นถ่าตรงสรุปရှင်อกฉีกะนัวฉีนี่เข็นถ่าเออนั่นยาละเนี่ยตีเลยนัวฉีสรุป จีเสียไม่รู้นัวฉีอ่ะอนันต์ฉีนะนัวฉีนี่ขึ้นถ่าเลยไอ้นัวฉีนี่บ่มาผ่าถักขึ้นถ่าเออเด็ดเนี่ยล่ะอิเป้อิเป้เนี่ยมันนี่สุบาเว้ยเออตรุษีมาเออหลุดมันน่ะเดี๋ยวมาไอ้มันญาไอ้อ่ะนัวฉีนี่ขึ้นถ่าสาเรมาเลยเว้ยขอไม่อ่ะนามะ ตาบะมิงลีตุมิงลาปวยอาลุมะนัวฉิยะบายะเลยดุสนัวกูมิงลาชีเดะลุตะมันเดตรัวเอเนียอยู่ซะบ่เนาะไอ้ที่อย่างเนาะไม่สิ้นซะบ่รู้บ่กูไม่อยากเป็นดาซะนัวฉิเกะลีเป็นนะซะอะแคตုံเกะลีเอ้อน่ะเนี่ยปะเสร็จพี่รอสัพพะฮ้อละ อุปมาไปพี่รอฮอดเออดิ3000ซับเสร็จละในคําชานตะบะก็เมยอัตถินุขอปันติกิญสีรูปังชานรูปังนิสสันทุวันตัตตะอภิปรินามธรรมันตัตติตมันตถิวะทัตติตุเมไล่แต่สกาบารุนซะเมยเดถาวระดีเด တော်တွေတောင်တွေလားတွေနေနေလို့အမြဲတမ်းနေရတယ်အမြဲတမ်းရှိနာပါတောင်ကြီးတွေဆိုတာပြုတ်တာလည်းမရှိဘူးပေါ့နော်ခိုင်ပါတယ်ပေါ့မြင့်မို့တောင်ကြီးတို့လို့တောင်ကြီးတွေရှိနေတယ်ကဘာတိတ္တရွေ့ဆိုတာလည်းရှိတယ်ကောင်းငယ်လားတွေနေရတယ်ပဲကဘာတိတ္တရွေ့ဆိုတာလို့ရှိတယ်အဲ့ဒါကိုတတ္တတိလို့ခေါ်တယ်သူတို့ကတတ္တတိဆိုတာထာဝရရှိနေတဲ့အရာတွေ ပဲနဲ့နေထွက်ညာနေဝင်သွားတော့တည့်ရပြန်ဝင်သွားဩလာလည်းပဲလာစားလာစုံထွက်တာပဲသူကသူလက်ပတ်သွားတာအဲ့ဒါတွေကိုထာဝရရှိတဲ့အရှိဆိုတဲ့အနေနဲ့တတ္တတိတမလို့ပြောတာတသိတမေယုတ်တရားတွေမှာအဲ့ဒီတတ္တတိဆိုတဲ့နေတွေလာတွေတောတွေတောင်းနေလို့ထာဝရရှိပြီတခါမြဲတမ်းတည်နေတဲ့အရာ ခိုင်မာတဲ့အရာနော်ပြောင်းလဲမှုမရှိတဲ့ယုတ်တရားမျိုးရှိနိုင်ပါသလားဆိုလိုတဲ့အိဗက်ကသက်ရှိသက်မဲ့အထီကိုယုတ်တရားတွေဟာထာဝရတိရပေတော့မှမပြတ်ဘူးဆိုတာရှိလားအဲ့တော့စဉ်းစားကြည့်ရမှာအခုခိုင်နာတွေပါတယ်တော့ကြည့်ကြည့်လိုက်ရွှေတို့မာတယ်ဟုတ်လားရွှေတဲ့မာတာစိန်တို့မာ เจ้าตันปรมญาณนี่มาแล้วเนี่ยเอ้อนี่ยอถาวรอ่าสอถาวรหมอบพลอกไขมาเลยสุดะอย่าเวผิดสิตะนี้จ๋าเลยสิตะนี้สอตลอดเวลันเนี่ยตะนี้บ่กบ่าเป็ดตะนี้จ๋ากอเป็ดมาเวตาสุดุรถาวรตีเด้สอบรมมาไม่สิสุว่าสุกกุตันนะเมษสอพะยามาป่นเข็งอ่ะ วิปัตติติขิวิทธบุสวยพระอริเปญป่วนตัวได้โกเสร็จแต่ก็ว่าตรงอ่ะไอ้พระป่วนตัวได้กบ่าก็อะคู่ไม่สิรอเป็ดสิตัวไปอะคู่กกุตันนะเนี่ยสอพระป่วนไงได้กบ่ายี้อ่ะสิณีดีเนาะเปียงเลมุเนี่ยสิณีล่ะก้อนน่ะกบนะพระป่วนเนี่ยกบ่าอะคู่กบ่าเยอะ กกุตนะพะยาป่วนเนปีแรกกกกอนะกัมมนะพะยาป่วนเนนอกปีรกัตตวะพะยาป่วนเนนอกปีรขอรมะพะยาป่วนเนชื่อนี่ดิที่กว่ายะกพะยางะสุเปียวนอกอริมิตยะพะยาป่วนเมชื่อนี่ดิอริมิตยะพะยาป่วนปีตวายินดอกติเพียเนี่ย
လူလောကကြီးကနောက်ဆုံးဟာပျက်စီးခြင်းနဲ့သွားမှာပဲပျက်စီးတာဘာနဲ့ဖြက်စီးလို့ဘာနဲ့ဖြက်လို့ပြက်တာတော့ဆိုတာလေမုန်တိုင်းနဲ့ပျက်စီးတာရှိတယ်ရှေလွှမ်းပြီးတော့ပျက်စီးတာရှိတယ်မီးလောင်ပြီးတော့ပျက်စီးတာရှိတယ်မီးလောင်ရင်လည်းပျက်စီးတယ်ရေလွှမ်းရင်လည်းပျက်စီးတယ်လေတိုက်ရင်လည်းပျက်စီးတယ်ဆူနာမီတို့မုခါတို့တဲ့အစာပေါင်း ကလေးမကတာလုံးနဲ့မုံတိုင်းကြီးတိုင်ရင်အကုန်လုံးသွားတာတခုမှမချအောင်အဲ့ကြောင့်နောက်ဆုံးကပျောက်သွားမှာပဲအားမရှိဘူးဟင်းလေးမြေအာကတာကြီးပဲကြံရင်ဒါတွေအကုန်ပျောက်သွားမှာဒီအတုံးခဲတွေအကုန်လုံးပျောက်သွားအဲ့ဒါနဲ့ပတ်သက်ပြီးတော့မေးတာလောကကြီးမှာရှိတဲ့အခုရှုမြင်နေရတဲ့ရုပ်တရားတွေသက်ရှိသမဲ့ရုပ်တရားတွေတဲ့အာမြဲပြီးတော့ စင်ထာဝရခိုင်မြဲတယ်ထာဝရတိရှိနေတယ်ပြောင်းလဲမှုကင်းတယ်တောတွေတောင်တွေမြို့တော်တို့လာတို့နေတို့လူအဲ့ဒီဝုထုယုတ်ဝုထုတွေလူအမြဲတမ်းတိရှိတဲ့ယုတ်တရားမျိုးရှိနိုင်ပါသလားအဲ့ကိုတော့မေးတာဖေယောဒါယုံနဲ့ပတ်သက်ပြီးတော့မေးတာထို့တူရဲ့သူကအဋ္ဌိနုခောပန္တိကာစီဝေဒနာယာဝေဒနာနေစာ ထာဝရမြဲတဲ့စိတ်ခံစားချက်ဆိုတာရောရှိပါသလား။ခန္ဓာငါးပါးနဲ့ပတ်သက်ပြီးတာ။ထာဝရမြဲတဲ့အမှတ်တင်ညာဆိုတာရောရှိပါသလား။ထာဝရမြဲတဲ့သင်္ခါရဆိုတဲ့လှုပ်ဆောင်ပြုတ်လုပ်တတ်တဲ့သဘာဝတရားတွေရောရှိပါသလား။ထာဝရမြဲတဲ့စိတ်ဆိုတာရောရှိပါသလား။ တချို့ကဒါတွေမှရှိတယ်လေအဲ့ဒါကြောင့်မြတ်စွာဘုရားကသူလျှောက်တာအဲ့တော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဏလို့ဆိုတယ်အဲ့ဒီခန္ဓာ၅ပါးတွေကထာဝရမြဲတဲ့အရာဘယ်တော့မှမပြောင်းလဲတာလားတွေနေတယ်လို့ထာဝရတွေ့နေရတဲ့အရာမျိုးရှိနိုင်ပါသလားအဲ့ရန်တာဒီမေကုန်မေးတာနော် ဒီမေကုန်မေးတာအဲမေးတော့မြတ်စွာဘုရားဖြေတယ်မရှိဘူးတဲ့ထာဝရမြတ်ထာဝရမြဲတဲ့အရာဆိုတာလုံးဝမရှိဘူးရှုပ်လည်းမရှိဘူးဝေဒနာလည်းမရှိဘူးတင်ညာလည်းမရှိဘူးသင်္ခါရလည်းမရှိဘူးဝိညာဏလည်းမရှိဘူးရှုပ်ဝေဒနာတင်ညာသင်္ခါရလွဲပြီးတော့လဲဘာမှမရှိဘူးလေရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်၅ခုကအလုံးကိုခြုံပြောထားတဲ့စကားအဲ့ဒါဖယ်လိုက်လို့ သွားပြီးတော့မတွေ့ရနဲ့စိတ်ရှိသေးတဲ့ကြောက်တံပြမရရှိသေးတယ်အဲ့ဒါရုပ်တိပဲเนาะတန်နေရှိတယ်လို့သွားမတွေ့လေနဲ့ဖေးရမမမြဲဘူးအလုံးညဆောပြတို့တို့ပဲဖြေလိုက်တယ်မရှိဘူးတဲ့ထာဝရတည်တဲ့အရာဆိုတာမဖြစ်ဘူးမရှိဘူးလို့ဖြေပြီးတော့ညဆောပြအနာနာမှရှိတယ်နွားချေလေးတွေကเจ้ามา ဒီတခါတည်းဟောကြီးကြောင်းနေမှာလည်းပဲဒီနွားချေနဲ့ကာယန္တာလေးတွေရှိတယ်နွားချေခင်တာရှိတယ်ရှိခေကအခုလို့ဆောက်ဦးကြီးတွေကောင်းကြီးတွေဟောချင်မှာဟောမှာเนาะအိန္ဒိယထုံတန့်စင်လာသို့မဟုတ်မြတ်စွာဘုရားတကူတော့နဲ့ဖန်ဆင်းတာလည်းဖြစ်နိုင်တယ်သို့မဟုတ်စေရွန်ကြောင်းနဲ့မှာဒီကြောင်းနေကို အချောကိုင်တဲ့အခါနွားချိနဲ့ကိုင်တော့အဲ့ဒီကြာနေတဲ့နွားချိပဲနွားချိကအပဲ့လေးကိုကောက်ကိုင်တာလည်းဖြစ်နိုင်တယ်မြတ်စွာဘုရားကပရိဒံဂောမယပိန္ဒံပါဏိနံခေတဝါအရနွားချိကတည်တည်လေးကိုလည်းနဲ့ကောက်ယူပြီးတော့အဲ့ဒီယဟန်ကိုပြောပြတယ်ခုနကမရှိဘူးလို့ပြောပြီးတော့ ဣတ္တကောပိဘိက္ခုအတ္တဘာဝပတိလာဘောနတ္ထိနေသောဟောဒီနွားချေကဲလောက်သေးသေးလေးခန္ဓာကိုယ်ကြီးပဲဖြစ်ပါစေရုပ်ခန္ဓာကိုယ်ကြီးသို့မဟုတ်နန္တရားတွေပါဝင်တဲ့သက်ရှိတရားယုတ်ခန္ဓာကိုယ်ကြီးဒီနွားချေကဲလောက်အသေးလေးတောင်မှပဲမြဲတာမရှိဘူးတဲ့အလုံးဖြစ်ပြီးပြည့်စည်သွားတာကြီးပဲ နွားချေကဲလောက်ဟာလေးကစာမမြဲဘူးလို့ပြောချင်တာနော်အဲ့လောက်လေးတော့မြဲတာမရှိဘူးပ
ပြီးတော့မြတ်စွာဘုရားဆက်ပြောတယ်အတ္တကောစီဝိဘိက္ခုအတ္တဘဝပတိလာဘောအဝိဒ္ဒနေသောထလောက်တိအတိဖွဲ့ဒီမှာမြဲတယ်လို့မြဲတယ်အရာရှိတယ်ဆိုရင်နဲ့နာယိတံဗြဟ္မစရိယဝါတော်ပညာယိထာတမဒုက္ခခရယာဒုက္ခကုံဆုံးမှုအတွက် ဝိပဿနာတရားကိုချင့်ကြံကြို့အထုတ်ဖို့ဆိုတာမဖြစ်နိုင်တော့ဘူး။မြဲနေဝိပဿနာတရားထုတ်လို့မရဘူး။အသေးဖွယ်လေးမြဲတာရှိနေသေးလို့ရှင်ဗြဟ္မစရိယဝါဒဆိုတဲ့မြတ်သောအကျင့်နဲ့ဒါဝိပဿနာတရားထုတ်တာပြောတာပဲ။မြတ်သောအကျင့်နဲ့နေထိုင်နေတီလသမာဓိပညာနဲ့နေထိုင်နေကျင့်သုံးနေ။အဲ့ဒါဆိုတော့လောကမှာရှိမှာမဟုတ်ဘူးတဲ့။ဒါကြောင့်မို့ တလောက်အသေးဖွယ်လေးကစာပြီးတော့မမြဲဘူးဆိုတာရှိသည့်အတွက်ကြောင့်ဒုက္ခတွေကုံဆုံးမှုအတွက်တရားကျင့်မှုလိုအပ်တယ်။မြဲတယ်ဆိုရင်ကျင့်စရာမလိုတော့ဘူးပေါ့။အဲ့ဒီမြဲတဲ့အရာလေးပဲမိခိုးလို့ရ။နော်။မြဲတာလေးရှိရင်မြဲတဲ့အရာလေးမှမိခိုးလို့ရမယ်။အခုတော့မိခိုးစရာမြဲတဲ့အရာဆိုတာဟောဒီနွားချိတ်ကဲသေးသေးလေးလောက်တော့မရှိဘူးလို့ပြောတယ်။ ဖေးရမမမြဲဘူးလို့ပြောလို့တာအဲ့ဒီနွားချိကလေးကိုကင်ပြီးတော့မြတ်စွာဘုရားကအဲ့ဒီယဟန်ကိုရှင်းပြတာရှင်းပြလို့ပဲဒီတုတ်တန်ကိုနာမည်ပေးတဲ့ခါကောမယပိဏလို့ပြောတာနောက်အလာတုတုတ်တုတ်ရှိသေးတယ်နခသိခါဆိုတော့တုတ်ကဒီပုံစံမဲဟောတယ်နည်းနည်းပါပါတော့မတူလက်သေးပေါ်မှာ ဖုံမှုန့်လေးတင့်ထားပြီးတော့ဟောဒီလက်သေးပေါ်မှာရှိတဲ့ဖုံမှုန့်အဲ့ဒါလောက်လေးတော့မြဲတယ်ဆိုတာရှာမရဘူးလို့ပြောတာဆိုလိုတာကတော့မြဲတဲ့အရာဆိုတာလုံးဝမရှိဘူးလို့ပြောချင်တာပါပဲเนาะလုံးဝမရှိဘူးတစ်ခုမှမရှိဘူးတစ်ခုမှမရှိလို့တရားကျင့်ရတာရှိရင်တရားကျင့်စရာမလိုတော့ဘူးမြဲတဲ့အရာနဲ့ပဲပေါင်းစပ်ယုံမယ်လေ အဲ့ဒါကြောင့်မို့မြတ်စွာဘုရားကအမြဲပွားရမယ့်မမြဲခြင်းအတ္တိတရားရှင်တဲ့နှလုံးထဲမှာဖေးရမမမြဲဘူးဆိုတဲ့အတ္တိတရားကိုဖြစ်အောင်လုပ်ရမယ်တို့ပွားလောင်လုပ်ရမယ်ဘာတွေကိုဖြစ်အောင်လုပ်ရမလဲတတိယအတ္တိရဲ့အဲ့ဒါကိုပြောပါဘွားတယ်ဆိုတာမမြဲတဲ့ ပစ္စည်းကိုပွားခိုင်းတာမဟုတ်ဘူးမမြဲတာကိုအာယုံပြီးပြီးတော့တတိနဲ့ပညာပွားခိုင်းတာနော်တတိပညာဟာကိုယ့်ရဲ့နေမှာတိုးတိုးပြီးတော့ဖြစ်လာရမယ်နော်မမြဲခြင်းအတ္တိတရားလို့ပြောတာဒါကြောင့်မမြဲဘူးဆိုတဲ့အတ္တိတရားကိုတိုးပေါအောင်လုပ်ရမယ်အဲ့ဒီအတ္တိတရားဆိုတာပညာအဲ့ဒီပြင်မှဖြစ်ဖို့တတိလည်းရှိရမယ်တတိနဲ့အတ္တိတရားပေါ့အဲ့ဒါကို အမြဲတမ်းဖြစ်အောင်လုပ်နေပါဒါဝိပဿနာတရားထုတ်တယ်ဆိုတာဒါအဓိကကြတယ်ပေါ့နော်အဲ့ဒီမှာမြတ်စွာဘုရားပူရှင်းအောင်လို့အဲ့ဒီရန်ကိုရှင်းပြတာရှိတယ်အဋိကဇလံလေးတပုတ်ကိုမြတ်စွာဘုရားပြောတယ်ဒီ950ဇတ်တွေကိုဟောတဲ့အခါမှာမြတ်စွာဘုရားရဲ့အတုံးကဘာလို့ဆို ဖူတာပုပ္ပဟံပိခွေဖူတာပုပ္ပဟံပိခွေတကယ်ဖြစ်ပျက်ခဲ့ဘူးတဲ့အရာကိုပြောတာဒါဒီဟာတွေဖြစ်ခဲ့ဘူးတဲ့ဆိုတော့ပြောတာအထက်ကဓာတ်တွေကြတော့အတိတ်တွေပါရဏတိယံကစားတာအတိတ်တုံးကနော်ရှေ့လူကြီးတွေဗမာပြည်ကရှေ့စက ဆလန်းစက်ွက်ပြောပြီးဆိုရင်ရှေးတုံးကဆိုအာရိယစာရှိတယ်ရှေးရှေးတုံးကအခုဟာတခုမှမပါဘူးရှေးရှေးတုံးကကြီးပဲအကုန်လုံးနော်ရှေးရှေးတုံးကအခုမြတ်စွာဘုရားကဗာနဲ့စာတော်ဆိုပူတာပုပ္ပတကယ်ဖြစ်မှုရဲ့အကြောင်းတစ်ခုကိုငါပြောပြမယ်ငါဟာလွန်ခဲ့တဲ့ဘဝတွေတုန်းကဘဝတစ်ခုမှာစကြဝဠာမင်းကြီး မဟာသုဒ္ဒတနာဆိုတဲ့စကြဝဠာမင်းကြီးဖြစ်ခဲ့တယ်ပိဋိဒိက္ခံဘယင်တူဖြစ်ခဲ့ဘူးတဲ့အဲ့ဒီကစပြောတာသူကိုယ်တိုင်
ไม่เยอะบุสระดันเล็ดด้วยยาละบ่เนาะงากูได้บวชตะคูมาไผ่ไดขันไปยินตะอูผิดแค่บุเด้เอริไผ่ไดขันไปยินอ่ะตุไปเนี่ยมิ้วฤาชิตองเนี่ย 84,000 มหาปริณิพพานตုတ်มาแล้วเป็นศีลนาโหขอแก่อยู่เลยอ่ะกุฏินายกหมู่บาเพิ่นรู้ปริณิพพานสัมมุอยู่ได้เลยสรุษิญไอ้มหาตุฏฐตนะตုတ်กูขอผู้ไอ้မျိုးอ่ะอခုเฉยเนาะမျိုးเตลิဖြစ်နေတယ်กุฏินาราสอ่ะမျိုးเตลิမျိုးปောက်สาเลยတစ်ချိန်တော့อ่ะล้นជីเจ๋ကြတယ်မျိုးကြီးဖြစ်ခဲ့တယ်ဆိုไอ้မျိုးจောင်ပြောတာပါပဲအခုอ่ะเนาะมหาตุฏฐตนะမျိုး มหาตุฏฐตนะสัจจะเมญีตู้เยမျိုးပေါင်းသူ့ပိုင်းဆိုင်เนี่ยမျိုးတော့မျိုးပေါင်းကရှစ်တောင်းလေးတောင်အဲရှစ်တောင်းလေးတောင်เนี่ยမှာအကြီးဆုံးမျိုးကကုသဝတိမင်းနေပြီပဲဖြစ်တယ်အဲ့ဒီမှာပဲသူနေတယ်เนาะမျိုးတွေရှစ်တောင်းလေးတောင်ရှိပြီမဲ့လို့သူနေတာကုသဝတိမျိုးပါပဲနေနောက်အဲ့ဒီမှာ ไอ้မျိုးတော်မှာသူနေတဲ့အဆောက်ဘယင်းနန်းတော်ဘောင်ကလည်းဘယ်လောက်ရှိတော့ဆိုပြတ်သက်ဘောင်အဆောက်ဘောင်ရှစ်တောင်းနဲ့၄တောင်းရှိတယ်เนาะဒါတမျိုးတစ်ခုရှိမှာမဟုတ်သူဒါပေမဲ့သူနေတာကဓမ္မပါတာရဆိုတဲ့ဓမ္မပြတ်သက်တစ်ခုပါပဲနေတယ်မျိုးကလည်းကုသဝတိမှာပဲနေတယ် ပြတ်တတ်ကြတော့ဓမ္မပါတာရဆိုပြတ်တတ်မှာပဲနေတယ်အဲ့ဒီမင်းဖြစ်တုန်းကအဲ့ဒီပြတ်တတ်မှာလည်းပဲအဆောင်နေအဆောင်နေလှလပပလောက်ထားတဲ့အဆောင်ကြီးဒီအဆောင်နေကဘလောက်ထိအောင်များတော့ဆိုမဟာပြူဟကုတကရာဆိုအထွတ်တတ်ပြီးတော့လှပတဲ့အဆောင်နေအဆောင်နေအဆောင်နေကများကြီးပဲအဲ့ဒီအဆောင်နေကလည်းရှစ်တောင်းလေးတောင်ရှိတယ် ไอ้ชิตองนี่ตองเนาะอสองนี่แหละมาตูนี่แหละอสองก็มหาปิหาอกุฏากะระโหลขอเลยเนาะเปล่าจี้เจขันธ์น่ะเลยสอสรรณาจิบ่เอเวญญีสิเดถ้าตูจี้เจขันธ์น่ะฤดูเปล่าจิตโหลไม่เข้าผู้ฐานฤอารมณ์อะคุไม่ใช่တော့เปี่ยวตาไปสอเปี่ยวฉินอนิสสะด้วยเปี่ยวๆเนาะแล้วแต่ ตู้ไทเนี่ยปลินเนี่ยชิตองนี่ตองရှိတယ်တဲ့အဲ့ရှစ်တောင်းเนี่ยမှာရှစ်တောင်းနေတောင်းတော့ပလင်เนี่ยအဘောကထီးပြမိုးထားပြီးတော့အမတန်လှပတဲ့အခင်းနေတံမိုးကြီးမားတဲ့အခင်းနေဟောလာခြေအုံကောင်းအုံနေနဲ့အမတန်မှလှပတယ်ပလင်ဆိုတာခုခေတင်းစာလီဆိုတဲ့ဟာမျိုးသုံးမဟုတ်ရောင်ဆောင်လို့ဟာရောင်ဆောင်ကိုပြောတာเนาะ ชื่ออ่ะบะยินนี่ต้องเนี่ยญาณสองขาวบาเรฉิ่งบาเรอะคุกเกก็တော့ปลินสระไถนาตะคู่เลยเว้ยဖြစ်တယ်ဒီမှာတော့အဲ့ဒီဘယင်းအိတ်တဲ့ญาณสองကိုဆိုလို့တယ်ဗောအဲ့ဒီမှာလည်းပဲတခုပဲသူ၃နေနောက်တစ်ခါသူဘယင်းဖြစ်တဲ့အချိန်မှာသူရဲ့စီးတော့ဆင်းเนี่ย 84,000เนี่ยสินนี่แหละมั้ยอุปโภทธะสินปิรอเวตุสีเดจานะสินนี่ไม่สิสินตะซี้เวสีได้ไม่รู้หลุบไปแล้วเดี๋ยวแท้อ่ะอกนองสีโดยามาแล้ว 84,000อุปโภทธะဆိုတော့สินပြုတော့ตะซี้เวตุสีเดထို့တူเวသူအသုံးပြုတဲ့ခရီးသွားတဲ့ကသွားလာတဲ့မြင်းနေရာလည်းရှစ်တောင်းလေးတောင်တော့မြင်းနေဟာအလှအပเนาะတံမိုးကြီးမာတဲ့ရွှေတွေငွေတွေနဲ့လှုပ်ထားတဲ့တစားစင်ထားတဲ့เนาะမြင်းကိုတစားပြုံးဆုံးစင်ထားတယ်
mien baca down, shui ni lutar esra si dalih pemahami. Baru halima tu follow ya, mien baca, mien baca mac katar es, mien baca, ada down shui ni lutar, ada kita. Lo, ada lu, dah zaman usung sendar es, mien mau ngasih down ni down si dalih. Eri sedang lirang ni mah tu sihir mienga walah kasur, mienga bersihir. Tengbiang bo nama ya ro tengdai bo, mien nama itu tengbiang lo kau pihar. Pemari ya ro tengdo mien sur, namien lo ten. Baik homa ro, tengdo mien sura, tengdu mien wan ma muih le mien mien ni upiora. Eri amien ni dia tuar, agak ni. Tindu mien kape masih, ini aneh masih. Banyak mana tindu sa. Eri tindu, tindu lu lekor. Eri mien ku cawbi bi, tindu, India lu korai dah. Terus nengah lu dia lo, Barat lu kor. Barat dah, Barat nengah. Inggris ku korai deka, India pesetar. Eri ma, tindu mien ma, mui le mien niu, tindu mien lu kora. Nam mien be hong le kalam mien. Ede me walah kasur le mien me, mien gosir le. Nada kuah, mien kare ye thari ale sedang ni rong sir. Ei sedang ni rong no ye thari le ma, tuha. Mereka mian eh sendiri, barai, jatari deh mah. Puisi yang dah sura jatave tu sire, jana jatari bisu. Tapi kami ni sire jatale, puisi yang dah jatave. Eri sejauh ini men sire jatale, puisi yang dah. Pemabih ada puisi yang dah langsung metadi deh, no. Puisi yang dah sura eri, eri yang nama eri po. Nada ka, hari begini mah di atom biure perbiaya yer nasir. Begini sura hari sejauh ini mensur perbiaya yer nasir. Hari perbiaya yer naga. Jidam bu sangsia malu bu payi we kalai kalai perbiaya teh enci dora. Saja tau sehari lekong ya nene. Teguji de perbiaya. Hari perbiaya. Sedang ni dah sihat deh me, ada kuri dah bermiau betul tau ni le. Teka hari nama di tu ye cahaya abuse, abuse tu mili ale sedang ni dah sihat. Aish sedang ni dah ni mana tu abuse rara tu pada dewi sura bivia juga, ada pior di dewe. Nau deka. Tu ye minso ya zah kisari, naulai nauba cahaya bi murutan ne meniu anu yang dah lokor, anu yang dah so naulai meni, tiyan naya miyani, mana umat durung solusi, wanyan ne begini anu yang dah lokor, sihun aswadu, anu etabi ini sih dua. Tu ya miuroga, lima dana pura, pekama. Tu wayang kunyia de, miuri miuri ya, miai be, sobari, miusari, erariu nuyan dalu kore. Tu naga ni laybabi wanya ya de, caya ni erau sur. Eri nuyan dalu ne, nuyan da meniu ocho de, petua ocho donsu. Perinaya ka ia dengar lekor. Perinaya ka sura usang uye piura. Padurong suin mian doa apa sih? Eri bin ye tanci mena tua ucur. Erau perinaya ka ia dengar lekor. Perinaya ka sura usang tu. Perinaya ka usang tu. Mian doa apa sih? Eri daungu bin ye taji ajar. Enwa kekak, tu dia mengang nak dia,
ဝါခေကမင်းကောင်မင်းရဲ့ဒါတော့မင်းရဲ့ကြော်စွာဆိုအသက်မှာ16နှစ်ဖြစ်ရှိတယ်စစ်တပ်ရဲ့အမှန်ကြွားနေငယ်ငယ်လေးပဲရှိတယ်စစ်တပ်ကြီးကိုသူဥဆောင်သွားတာဘဲသွားတိုက်တော့ပကိုးသွားတိုက်တာသူကနော်မင်းရဲ့ကြော်စွာဆိုရာဇာတိရာဇာရာဇာရိရဆိုတဲ့မွန်ဘရင်ဟာတုံ့လို့သွားလောက်အောင်သူကတိုက်နေတယ်။နောက်ပိုင်းတော့သူကအရေးစွန်လာကြည့်တော့သူဖမ်းခံရစစ်မွားကြသွားတယ်။စစ်မွားကြပြီးတော့ပုံနေတာဒါသူရှာလို့မတွေ့ဘူး။အုံနေပင်နာမှာပုံနေတာ။အဲ့ဒါကိုကျိုးနဲ့ပတ်ပြီးတော့ဖမ်းတော့နောက်တွေ့မိသွားတယ်သူ။တရားရထားလို့မိတာ။စိတ်ဝင်စားရင်ရာဇဝင်ဖတ်ကြည့်အဲ့ရမျိုးပြောတာပြိနာယကယတနာဆိုဘယင်းရဲ့သားကြီးကနေဥဆောင်တာကောင်းတော့အဲ့တော့ဥဆောင်ပြီးတော့တိုက်တာ7000 4000နောက်တစ်ခုကတော့ဘာတော့ဆိုလို့ရှိရင်နုညင်နွားမတွေကလည်း7000 4000ရှိတယ်ဒါသူကတော့နုဝယ်တော့တာမဟုတ်ဘူးသူကသူနွားတွေမွေးထားတာအဲ့ဒါဒါမှမဟုတ်လူစားနွားမရှိတဲ့နော်အဲ့နုညင်နွားမတွေကလည်းတိတိချာချာကိုနို့ကိုတိတိချာချာဟိုရွှေနဲ့ကုတ်ပြီးတော့အုပ်ထားတာနို့ကိုအုပ်တဲ့ဟာပါရှိတယ်ခုခေတ်တော့ဖုံပေနေတာမဟုတ်ဘူးအဲ့ဒါကန္တုပဒါရဏာနိနုညင်တို့ချားတဲ့ဟာတွေအကုန်လုံးနောက်တစ်ခါဝတ်လဲတော့ဝတ်ယုံတော့အဲ့ဒါလည်း7000 4000ရှိတယ်အဲ့ဒါပဲအကောင်းဆုံးကောင်းပြီဆိုတဲ့နှုညံ့ပြီဆိုတဲ့အဝတ်ထည်တွေကိုသူအသုံးပြုတယ်။နောက်တစ်ခါဘယင်းစားတော့ဆက်ဖို့ရအတွက်ထာလီပါကတာတာနိဘယင်းရဲ့ထမင်းအိုးကြီးတွေချက်တဲ့ထမင်းအိုးထမင်းအိုးတအိုးလင်း10ယောက်စာရှိတယ်တဲ့။အဲ့ဒီအိုးပေါင်းက7000 4000ရှိတယ်တဲ့။စားတော့ချက်အောင်ရှင်တော်လေးတော်စဉ်းစားကြည့်ပေါ့နေဦးကြည့်ပဲတအိုးတို့ဆယ်ယောက်စားနိုင်တယ်အဲ့လိုရှင်တော်လေးတော်နဲ့မှာမနေ့တကြိမ်ညနေတကြိမ်မနေ့တကြိမ်ပြင်းကြီးရပြင်းကြီးကိုစားတော့ဆက်ရတယ်မနေ့တထနေ့လေတထညနေတထလေးသာယံပတံပတ္တပိဟာရောအပိဟိရိယိတ်တာဘီအင်းကြီးစီစားတော့ဆက်ရတာညနေကမှတစ်ချိန်နဲ့နောက်တည့်မနေ့စောစောမှ breakfast နဲ့ညစာပေါ့နော်အဲ့ဒါအဓိကထားပြီးတော့စားအဲ့တော့ပေါင်းလိုက်တဲ့အခါကျတော့သူဟာအဲ့ဒီလောက်မြားပြလာတဲ့အချွေအရန်တင်ပင်ပိုက်ဆိုင်မှုတွေအမှန်တမ်းများတယ်အမှန်တမ်းများတယ်အဲ့ဒီပဲသူနေတာကမင်းနေပြီတခုပဲနေတာ7000 4000နဲ့မှာပြတ်တက်ကလည်းတဆောင်ပဲနေတယ်။ဟောသူနေတဲ့အထွတ်တက်တဲ့အိမ်ကလည်းတဆောင်ပဲသူနေတယ်ဂျန်နဲ့ဟာတွေနေတာမဟုတ်ဘူး။နောက်သူပြုစုတဲ့အမျိုးသမီးကလည်းပဲမျိုးသမီးကိုဒီထဲမှာပေါ်ပြထားတာစိတ်ဝင်စားကြကောင်းတယ်နော်။တော့မြင်းကတော့ဟိုရင်ဆင်ကတော့ဥပောသထဆင်မြင်းကတော့ဝလာဟကယထာကဝိဇယန္တာနော်ပြုစုတဲ့အမျိုးသမီးကြတော့ခတ္တိယာနိဝါဝေလာမိကာဝါတဲ့ဘယင်ကိုပြုစုတဲ့အမျိုးသမီးကခတ္တိယာနိဆိုတာမိမျိုးသူတို့ကဆက်ရှိတယ်ဆက်တဲ့မျိုးရှိတယ်ခတ္တိယစပြမနာစဝိသသသုဒ္ဓသဆိုပြီးတော့စတေမျိုးအိန္ဒိယမှာအဲ့ဒါပဲသူရဲ့အိမ်အောင်ပဲအမျိုးသမီးကခတ္တိယခတ္တိယကမွေတဲ့ပုဂ္ဂိုလ်ဖြစ်တယ်သို့မဟုတ်ဝေလာမိကာဝေလာမိကာဆိုတာဝေလာမပုံနာကြီးဆိုတဲ့နာမည်နဲ့နိစ္စတယ်ဝေလာမဆိုတာပဲအခုသုံးတာတော့ဆိုကာဗျာ။နော်ဆက်ကာဗျာ။ဆက်ထဲမှာမြင့်မြတ်တဲ့ဇာကနှစ်ခုပဲ
ခတိယဇာနေပြမနာသအဲ့ဒီဝေလမိကာဆိုတာအဖေကခတိယအမေကပြမနာအဲ့ဒီတို့မြို့သမီးကာပြားကိုဆက်ရောတဲ့မြို့သမီးကိုဝေလမိကာလို့ခေါ်တယ်အဲ့ဒါလို့မဟုတ်ရင်အဖေကပြမနာဗြဟ္မေအမေကခတိယ အဖေမိပဲပြောင်းတာအဲ့ဒါဝေလာမိကလို့ခေါ်တယ်တဲ့အဖေကခတိယအမေကပြမနာဒါတခုအဖေကပြမနာအမေကခတိယဒါတခုသူကအမျိုးဆက်ချင်းပေါ့ဗမာပြည်ကတော့ပြောရတယ်ပေါ့နော်နေနဲ့လာရွှေနဲ့မြဆိုပြီးတော့ဂုံယူကြတာနော်နှစ်ဖက်စလုံးအမျိုးမြတ်တယ်ပေါ့ဒီဒိဗေနဲ့ပြောတာ အဲ့တော့နောက်ဆုံးမှာအဝိုးကစနောက်စားတာဆိုလို့ရှိရင်လည်းသူစားနိုင်တာနာလိကောတဲ့နာပရမပုံစံရှေခေတ်ကလူတွေယောက်ျားတယောက်ဟာဟိုနာလိကဆိုတဲ့စအတိုင်းတာတစ်ခုရှိတယ်ပေါ့နော်လူစီဘူး၄လုံးလားမသိဘူးအဲ့ဒါလောက်ဟာအများဆုံးစားတယ်ပေါ့အဲ့လောက်ပဲစားတယ်ဒါယောက်ျားတယောက်စားနိုင်တဲ့အတိုင်းတာတစ်ခု ပူစားတယ်လို့လည်းရှိတယ်ကောသလမင်းကြီးတို့ကြပူစားတယ်တဖြည်းဖြည်းအဲ့ဒါအစားလျှောက်ပေးရပူစားလို့အဲ့တော့သူဒီလိုပိုင်းဆိုင်ပြီးတော့အမတန်ချစ်ကျယ်လာတဲ့စီစဉ်ဥစ္စာတွေမြတ်စွာဘုရားကထုတ်ဖော်ပြီးတော့ဟောကြားတယ်ဟောကြားပြီးတော့ဗာပြောတော့ဆိုဣတိခောဘိက္ခုတ္တပိတိသင်္ခါရအတ္တိတာနိရောဓဝိပရိနတ္တ ငါပိုင်ဆိုင်တဲ့ပစ္စည်းငါဘဝနော်ငါပိုင်ဆိုင်တဲ့ပစ္စည်းတွေငါဘဝတွေအလုံးသင်္ခါရတွေဟာပြီးခဲ့ပြီအလုံးပျောက်သွားကြပြီမရှိတော့ဘူးပြောင်းလဲပျက်စီးကုန်ကြပြီဒါတော့ကြီးမားတဲ့စီစဉ်ဥစ္စာတွေလည်းပျက်စီးသွားတာပဲအေဝံအနိစ္စခောပိက္ခုသင်္ခါရယံသင်္ခါရဆိုတာအဲ့တိုင်းပဲတခုမှမကြမ်းဘူး အေဝံအတုဝါသင်္ခါရသင်္ခါရဆိုဘယ်ဟာမှမခိုင်ပါဘူးအေဝံအနတ္တတိကသင်္ခါရသင်္ခါရဆိုဘယ်ဟာမှစိတ်သက်တာရမရနိုင်ဘူးအလုံးဟာပျက်စီးခြင်းပါပဲဆုံးသက်တယ်ရှားဝင်စီတံဘိက္ခုအလမေဝသဗ္ဗသင်္ခါရေသူနိဗ္ဗိန္တိတောအလံဝိရိစီတောအလံဝိမုတ်စီတောနောက်ဆုံးဤကုန်ချုပ်လိုက်တဲ့အခါကျတော့မြတ်စွာဘုရားပြောလို့ အေးသင်္ခါရမှန်သမျှပေါ်မှာမင်းတို့စိတ်ပြက်ပြီးတော့ညီးငွေ့ဖို့တော်လောက်ပြီခုချိန်ဒီအမရကြသေးဘူးအမြဲတမ်းနောက်ကိုမျောနေတော့မယ်ဒီဘဝပြီးရင်နောက်ဘဝဆိုတာလေးကိုမျောနေပြန်တယ်နော်ဒီတဲ့ကောင်းတဲ့ဟာရလိမ့်မယ်လို့ထင်နေပြန်တယ်ထင်နေပြီးနေပြန်အကြတီးတဲ့ကောင်းမယ်လို့ထင်နေပြန်တယ်နော်အဲ့လိုနဲ့မျောပြီးတော့နေတာ အဲ့တော့မြတ်စွာဘုရားကနိဗ္ဗိန္တိတုံမင်းတို့စိတ်ပြည့်ညီငွေ့ဖို့ကောင်းပြီအလံဝိရိစီတုံတွေ့တာမှုကင်းဖို့ကောင်းပြီအလံဝိမုတ်စီတုံတွေ့တာမှုတွေကလွတ်မြောက်အောင်ကြိုးစားဖို့ကောင်းပြီရှစ်ဆက်ပြီးတော့မတိုးကျင်ညာနဲ့သင်္ခါရဆိုတာဘယ်ဟာမှမမြဲဘူးဘလောက်ကောင်းတာရရသွားမှာပဲကောင်းတာပဲဖြစ်ဖြစ်ညံ့တာပဲဖြစ်ဖြစ်ဘာတွေပဲပိုင်ထားတာနော်စိတ်နေပိုင်ထားလဲသွားမှာပဲ ချွေလေးပိုင်းသားလဲသွားမှာပဲဒေါ်လာလေးပိုင်းသားလဲသွားမှာပဲတိုက်တွေပိုင်းလဲသွားမှာပဲတခုမှမရှိဘူးအားလုံးဟာပိုင်ဆိုင်မှုတွေကအကုန်ဆွတ်လို့ရမှာအဲ့ကြောင့်မို့ဝိသုဒ္ဓဥစ္စရိယခန္ဓာလေးတို့ရေးထားတာရှိတယ်စက္ခိဘူဒာနာပုပ္ပိပိဖိနာတမ္ပတ္တိယောဘဟုတဲ့အေးတန်တရာမှာစကြဝဠာမြင့်ဖြစ်တော့ရတဲ့စီစိန်တွေကနဲရမဟုတ်ဘူးတဲ့အဲ့ဒါတွေအကုန်ပြတ်သွားပြီမရှိတော့ဘူး စကြဝဠာမြင့်စီစဉ်ဆိုတာနဲရမှာမဟုတ်တာနော်အဲ့ဒါကိုကုန်သွားပြီမရှိတော့ဘူးဖေးရမှာမမြဲဘူးတခဏလေးပဲပိဏတမ္ပတ္တိယောဘဟုစီစဉ်ဥစ္စာတွေကအကုန်လုံးပျောက်သွားပြီမရှိတော့ဘူးပါရမီတမ္ပါရဧကောဝါနော်ကုလုခဲ့တဲ့ကုသကောင်းမှုဆိုတဲ့အနှစ်သာရတစ်ခုသာလဲတည်ရှိတော့တယ်ဉာဏ်ရည်ကုန်သွားပြီဆိုအဲ့တော့ဉာဏ်နဲ့စီစဉ်ဥစ္စာတွေကအလုံးအကာရေးကြီးပဲ
အဲ့ဒီမှာအနှစ်ထုတ်လို့ရတာကုသကောင်းမှုပဲလို့ဆိုလို့တယ်အဲ့ဒီကုသကောင်းမှုဆိုတဲ့အနှစ်ရဖို့ရအတွက်ဘာလို့လဲဒါအနေစာရှုတော်ကနေပြီးအမြဲပွားရမယ်မမြဲခြင်းအတိတရားပဲဘယ်ရမှာမမြဲဘူးဆိုတဲ့အတိတရားကိုအမြဲတမ်းပွားပါလို့သစ္စာပြဟောကြားလို့ရင်ဖြစ်တယ်ဒါကြောင့်တရားချက်ကသူတော်စေပရိသတ်ပေါ့နော် ယဘုရားရဲ့ဆုံးမတိုင်းမိမိတို့တဏ္ဍာမအမြဲဖြစ်စေရမယ့်တရားကတော့မမြဲခြင်းဆိုတဲ့အတိတရားပဲဖြစ်ပါတယ်။ဒါကြောင့်မမြဲခြင်းဆိုတဲ့အတိတရားကိုဆင်ញင်တို့ပွားကြိုးစားကအားထုတ်နိုင်ကြပါစေကုန်သတည်း ရှိစေချာအရှင်ဖေယဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဖြင့် ရှင်ကျင်းပါပြုလုပ်ကြ၍အမတဒါနဓမ္မဒါနတရားအလှူတော်ကိုပေးလှူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတသာသာအာယုန်ထားလျက်နာကြကြပါကုန်၏ တရားတော်မြတ်ကိုတတ္တဘဝတ္ထုအစုစုလိုဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလိုကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်း ဤကောင်းမှုဤဖို့ပါကကိုအမိအဖာအဖို့အဖွာဆွေမျိုးညာတိတို့အားကုသိုလ်အမြဝေငှပါကုန်ဤသာသနာတော်ဆောင်နာလောကဆောင်နာတို့အားကုသိုလ်အမြဝေငှပါကုန်ဤ32ဘုံ ကျင့်ဤကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြကိုးစီရကြကုန်သည့်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း